အခုတော့ကျွန်တော်တနက်တွေတက်ဝယ်ဖို့အမှန်တမ်းပြောတော့ဝယ်ပြီးွားပြီဒါပေမဲ့ဒီနိုင်ငံတွေကိုတွေးလို့မရဘူးတွေးလို့မရဘူးဆိုတော့ကျွန်တော်ပတ်သက်သုံးချုံလဲဘာမှပြောတွေးလို့မရတော့စီကန်တိုင်းလိုက်နာမှာပေါ့ကျွန်တော်လိုင်းဝေါ်ကမှာဒီမှာတွေးလာတဲ့တနက်တွေတလက်ကိုဝက်တော့ကားတော့ဒီစားတော့ရှိတယ်340ရှိတယ်ကျွန်တော်အခုအကုန်ဝယ်ထားပါတယ်ကျွန်တော်ဝယ်ထားတယ်ဒီတော့တွေးလို့မရတော့အကုန်လုံးကလည်းမတွေးသေးဖမ်းခံရမှာဆိုလို့ဒါပေမဲ့အဲ့ဒါကိုကျွန်တော်စာတင်ကြည့်မယ်ဒီပစ္စည်းကိုရအောင်စူးစမ်းကြည့်မယ်အဲ့ဒီပစ္စည်းတွေရရင်တနက်မထွက်ဘူးတနက်အခုတော့ကျွန်တော်တနက်တွေတက်ဝယ်ဖို့အမှန်တမ်းပြောတော့ဝယ်ပြီးွားပြီဒါပေမဲ့ဒီနိုင်ငံတွေကိုတွေးလို့မရဘူးတွေးလို့မရဘူးဆိုတော့ကျွန်တော်ပတ်သက်သုံးချုံလဲဘာမှပြောတွေးလို့မရတော့စီကန်တိုင်းလိုက်နာမှာပေါ့ကျွန်တော်လိုင်းဝေါ်ကမှာဒီမှာတွေးလာတဲ့တနက်တွေတလက်ကိုဝက်တော့ကားတော့ဒီစားလို့ရှိတယ်340ရှိတယ်ကျွန်တော်အခုအကုန်ဝယ်ထားပါတယ်ကျွန်တော်ဝယ်ထားတယ်ဒီတော့တွေးလို့မရတော့အကုန်လုံးကလည်းမတွေးသေးဖမ်းခံရမှာဆိုလို့ဒါပေမဲ့အဲ့ဒါကိုကျွန်တော်စာတင်ကြည့်မယ်ဒီပစ္စည်းကိုရအောင်စူးစမ်းကြည့်မယ်အဲ့ဒီပစ္စည်းတွေရရင်တနက်မထွက်ဘူးတနက်အခုတော့ကျွန်တော်တနက်တွေတက်ဝယ်ဖို့အမှန်တမ်းပြောတော့ဝယ်ပြီးွားပြီဒါပေမဲ့ဒီနိုင်ငံတွေကိုတွေးလို့မရဘူးတွေးလို့မရဘူးဆိုတော့ကျွန်တော်ပတ်သက်သုံးချုံလဲဘာမှပြောတွေးလို့မရတော့စီကန်တိုင်းလိုက်နာမှာပေါ့ကျွန်တော်လိုင်းဝေါ်ကမှာဒီမှာတွေးလာတဲ့တက်တဲ့တွေတက်လက်ကိုဝက်တော့ကားတော့ဒီစားလို့ရှိတယ်340ရှိတယ်ကျွန်တော်အခုအကုန်ဝယ်ထားပါတယ်ကျွန်တော်ဝယ်ထားတယ်ဒီတော့တွေးလို့မရတော့အကုန်လုံးကလည်းမတွေးသေးဖမ်းခံရမှာဆိုလို့ဒါပေမဲ့အဲ့ဒါကိုကျွန်တော်စာတင်ကြည့်မယ်ဒီပစ္စည်းတွေကိုရအောင်စူးစမ်းကြည့်မယ်အဲ့ဒီပစ္စည်းတွေရရင်တနက်မထွက်ဘူးတနက်အခုတော့ကျွန်တော်တနက်တွေတက်ဝယ်ဖို့အမှန်တမ်းပြောတော့ဝယ်ပြီးွားပြီဒါပေမဲ့ဒီနိုင်ငံတွေကိုတွေးလို့မရဘူးတွေးလို့မရဘူးဆိုတော့ကျွန်တော်ပတ်သက်သုံးချုံလဲဘာမှပြောတွေးလို့မရတော့စီကန်တိုင်းလိုက်နာမှာပေါ့ကျွန်တော်လိုင်းဝေါ်ကမှာဒီမှာတွေးလာတဲ့တက်တဲ့တွေတက်လက်ကိုဝက်တော့ကားတော့ဒီစားလို့ရှိတယ်340ရှိတယ်ကျွန်တော်အခုအကုန်ဝယ်ထားပါတယ်ကျွန်တော်ဝယ်ထားတယ်ဒီတော့တွေးလို့မရတော့အကုန်လုံးကလည်းမတွေးသေးဖမ်းခံရမှာဆိုလို့ဒါပေမဲ့အဲ့ဒါကိုကျွန်တော်စာတင်ကြည့်မယ်ဒီပစ္စည်းတွေကိုရအောင်စူးစမ်းကြည့်မယ်အဲ့ဒီပစ္စည်းတွေရရင်တနက်မထွက်ဘူးတနက်အခုတော့ကျွန်တော်တနက်တွေတက်ဝယ်ဖို့အမှန်တမ်းပြောတော့ဝယ်ပြီးွားပြီဒါပေမဲ့ဒီနိုင်ငံတွေကိုတွေးလို့မရဘူးတွေးလို့မရဘူးဆိုတော့ကျွန်တော်ပတ်သက်သုံးချုံလဲဘာမှပြောတွေးလို့မရတော့စီကန်တိုင်းလိုက်နာမှာပေါ့ကျွန်တော်လိုင်းဝေါ်ကမှာဒီမှာတွေးလာတဲ့တက်တဲ့တွေတက်လက်ကိုဝက်တော့ကားတော့ဒီစားလို့ရှိတယ်340ရှိတယ်ကျွန်တော်အခုအကုန်ဝယ်ထားပါတယ်ကျွန်တော်ဝယ်ထားတယ်ဒီတော့တွေးလို့မရတော့အကုန်လုံးကလည်းမတွေးသေးဖမ်းခံရမှာဆိုလို့ဒါပေမဲ့အဲ့ဒါကိုကျွန်တော်စာတင်ကြည့်မယ်ဒီပစ္စည်းတွေကိုရအောင်စူးစမ်းကြည့်မယ်အဲ့ဒီပစ္စည်းတွေရရင်တနက်မထွက်ဘူးတနက်အခုတော့ကျွန်တော်တနက်တွေတက်ဝယ်ဖို့အမှန်တမ်းပြောတော့ဝယ်ပြီးွားပြီဒါပေမဲ့ဒီနိုင်ငံတွေကိုတွေးလို့မရဘူးတွေးလို့မရဘူးဆိုတော့ကျွန်တော်ပတ်သက်သုံးချုံလဲဘာမှပြောတွေးလို့မရတော့စီကန်တိုင်းလိုက်နာမှာပေါ့ကျွန်တော်လိုင်းဝေါ်ကမှာဒီမှာတွေးလာတဲ့တက်တဲ့တွေတက်လက်ကိုဝက်တော့ကားတော့ဒီစားလို့ရှိတယ်340ရှိတယ်ကျွန်တော်အခုအကုန်ဝယ်ထားပါတယ်ကျွန်တော်ဝယ်ထားတယ်ဒီတော့တွေးလို့မရတော့အကုန်လုံးကလည်းမတွေးသေးဖမ်းခံရမှာဆိုလို့ဒါပေမဲ့အဲ့ဒါကိုကျွန်တော်စာတင်ကြည့်မယ်ဒီပစ္စည်းတွေကိုရအောင်စူးစမ်းကြည့်မယ်အဲ့ဒီပစ္စည်းတွေရရင်တနက်မထွက်ဘူးတနက်အခုတော့ကျွန်တော်တနက်တွေတက်ဝယ်ဖို့အမှန်တမ်းပြောတော့ဝယ်ပြီးွားပြီဒါပေမဲ့ဒီနိုင်ငံတွေကိုတွေးလို့မရဘူးတွေးလို့မရဘူးဆိုတော့ကျွန်တော်ပတ်သက်သုံးချုံလဲဘာမှပြောတွေးလို့မရတော့စီကန်တိုင်းလိုက်နာမှာပေါ့ကျွန်တော်လိုင်းဝေါ်ကမှာဒီမှာတွေးလာတဲ့တက်တဲ့တွေတက်လက်ကိုဝက်တော့ကားတော့ဒီစားလို့ရှိတယ်340ရှိတယ်ကျွန်တော်အခုအကုန်ဝယ်ထားပါတယ်ကျွန်တော်ဝယ်ထားတယ်ဒီတော့တွေးလို့မရတော့အကုန်လုံးကလည်းမတွေးသေးဖမ်းခံရမှာဆိုလို့ဒါပေမဲ့အဲ့ဒါကိုကျွန်တော်စာတင်ကြည့်မယ်ဒီပစ္စည်းတွေကိုရအောင်စူးစမ်းကြည့်မယ်အဲ့ဒီပစ္စည်းတွေရရင်တနက်မထွက်ဘူးတနက်အခုတော့ကျွန်တော်တနက်တွေတက်ဝယ်ဖို့အမှန်တမ်းပြောတော့ဝယ်ပြီးွားပြီဒါပေမဲ့ဒီနိုင်ငံတွေကိုတွေးလို့မရဘူးတွေးလို့မရဘူးဆိုတော့ကျွန်တော်ပတ်သက်သုံးချုံလဲဘာမှပြောတွေးလို့မရတော့စီကန်တိုင်းလိုက်နာမှာပေါ့ကျွန်တော်လိုင်းဝေါ်ကမှာဒီမှာတွေးလာတဲ့တက်တဲ့တွေတက်လက်ကိုဝက်တော့ကားတော့ဒီစားလို့ရှိတယ်340ရှိတယ်ကျွန်တော်အခုအကုန်ဝယ်ထားပါတယ်ကျွန်တော်ဝယ်ထားတယ်ဒီတော့တွေးလို့မရတော့အကုန်လုံးကလည်းမတွေးသေးဖမ်းခံရမှာဆိုလို့ဒါပေမဲ့အဲ့ဒါကိုကျွန်တော်စာတင်ကြည့်မယ်ဒီပစ္စည်းတွေကိုရအောင်စူးစမ်းကြည့်မယ်အဲ့ဒီပစ္စည်းတွေရရင်တနက်မထွက်ဘူးတနက်အခုတော့ကျွန်တော်တနက်တွေတက်ဝယ်ဖို့အမှန်တမ်းပြောတော့ဝယ်ပြီးွားပြီဒါပေမဲ့ဒီနိုင်ငံတွေကိုတွေးလို့မရဘူးတွေးလို့မရဘူးဆိုတော့ကျွန်တော်ပတ်သက်သုံးချုံလဲဘာမှပြောတွေးလို့မရတော့စီကန်တိုင်းလိုက်နာမှာပေါ့ကျွန်တော်လိုင်းဝေါ်ကမှာဒီမှာတွေးလာတဲ့တက်တဲ့တွေတက်လက်ကိုဝက်တော့ကားတော့ဒီစားလို့ရှိတယ်340ရှိတယ်ကျွန်တော်အခုအကုန်ဝယ်ထားပါတယ်ကျွန်တော်ဝယ်ထားတယ်ဒီတော့တွေးလို့မရတော့အကုန်လုံးကလည်းမတွေးသေးဖမ်းခံရမှာဆိုလို့ဒါပေမဲ့အဲ့ဒါကိုကျွန်တော်စာတင်ကြည့်မယ်ဒီပစ္စည်းတွေကိုရအောင်စူးစမ်းကြည့်မယ်အဲ့ဒီပစ္စည်းတွေရရင်တနက်မထွက်ဘူးတနက်အခုတော့ကျွန်တော်တနက်တွေတက်ဝယ်ဖို့အမှန်တမ်းပြောတော့ဝယ်ပြီးွားပြီဒါပေမဲ့ဒီနိုင်ငံတွေကိုတွေးလို့မရဘူးတွေးလို့မရဘူးဆိုတော့ကျွန်တော်ပတ်သက်သုံးချုံလဲဘာမှပြောတွေးလို့မရတော့စီကန်တိုင်းလိုက်နာမှာပေါ့ကျွန်တော်လိုင်းဝေါ်ကမှာဒီမှာတွေးလာတဲ့တက်တဲ့တွေတက်လက်ကိုဝက်တော့ကားတော့ဒီစားလို့ရှိတယ်340ရှိတယ်ကျွန်တော်အခုအကုန်ဝယ်ထားပါတယ်ကျွန်တော်ဝယ်ထားတယ်ဒီတော့တွေးလို့မရတော့အကုန်လုံးကလည်းမတွေးသေးဖမ်းခံရမှာဆိုလို့ဒါပေမဲ့အဲ့ဒါကိုကျွန်တော်စာတင်ကြည့်မယ်ဒီပစ္စည်းတွေကိုရအောင်စူးစမ်းကြည့်မယ်အဲ့ဒီပစ္စည်းတွေရရင်တနက်မထွက်ဘူးတနက်အခုတော့ကျွန်တော်တနက်တွေတက်ဝယ်ဖို့အမှန်တမ်းပြောတော့ဝယ်ပြီးွားပြီဒါပေမဲ့ဒီနိုင်ငံတွေကိုတွေးလို့မရဘူးတွေးလို့မရဘူးဆိုတော့ကျွန်တော်ပတ်သက်သုံးချုံလဲဘာမှပြောတွေးလို့မရတော့စီကန်တိုင်းလိုက်နာမှာပေါ့ကျွန်တော်လိုင်းဝေါ်ကမှာဒီမှာတွေးလာတဲ့တက်တဲ့တွေတက်လက်ကိုဝက်တော့ကားတော့ဒီစားလို့ရှိတယ်340ရှိတယ်ကျွန်တော်အခုအကုန်ဝယ်ထားပါတယ်ကျွန်တော်ဝယ်ထားတယ်ဒီတော့တွေးလို့မရတော့အကုန်လုံးကလည်းမတွေးသေးဖမ်းခံရမှာဆိုလို့ဒါပေမဲ့အဲ့ဒါကိုကျွန်တော်စာတင်ကြည့်မယ်ဒီပစ္စည်းတွေကိုရအောင်စူးစမ်းကြည့်မယ်အဲ့ဒီပစ္စည်းတွေရရင်တနက်မထွက်ဘူးတနက်အခုတော့ကျွန်တော်တနက်တွေ
จ้าเวบุมาแล้วพี่ว่าเราเวบีว่าบีทำไมดีไลน์กันเนี่ยตัวเราไม่เอาตัวเราไม่เอาตัวเราเป็นต้องจงเล่บ้านเดียวตัวเราไม่เอาเราสิ่งอะไรไลน์หน้ามาบ่เราไลน์ว่ากันมาดีบ้านตัวเราจะได้ดีแต่ละกูไม่ต้องการดีด่าเราสิแต่ยังต้องเล่นดีเลยสิเราคู่กูเวด้าว่าเลยเนาะเวด้าเลยดีดีเอาตัวเราไม่เอาเราก็ว่าเลยมาตัวตัวเองแพงเงามาตัวเราทำไมเราจะเนาะซาดิจิเว่ยูเบซิโอย่าเอาจูดาจิเว่ไอพีซีเนี่ยย่าแต่ละไม่ชอบแต่ละ